အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီဖတ်ပြမယ့်စာအုပ်ကတော့ဆရာတင့်ခိုင်ရဲ့ကလေးနဲ့အိမ်နဲ့ကလေးဆိုတဲ့စာအုပ်ထဲကနေပြီးတော့အာကလေးကိုရိုက်တင်မရိုက်တင်ဆိုတဲ့စာအုပ်လေးကိုဖတ်ပြမှာဖြစ်ပါတယ်အမှန်ကိုပြောခွင့်မရသူသည်လိမ့်မည်မိမိအလွန်မြတ်လို့သောပစ္စည်းလူတကာတွင်၌ရှိပြီးမိမိ၌မရှိရင်လိုချင်လာမည်ထို့အခါယူမည်ဤမြနှစ်ပင်ကလေးသည်စာရိုက်တာပုံပဲသွားပြီလားကလေးကိုရိုက်တင်ပါသလားဤပြဿနာသည်အလွန်နှဆိုင်တိမ်မွေ့သောကလေးပြည့်စုံပြုထောင်ရေးဆိုင်ရာပြဿနာတစ်ခုဖြစ်သည်အဘယ်ကြောင့်ဤပြဿနာပင်လူအဖွဲ့စီဆိုင်ရာအခြေခံနှင့်လူတန်းစားဆိုင်ရာအခြေခံများပူးရှက်ပါဝင်နေသောကြောင့်ဖြစ်သည်ဖွံ့ဖြိုးပြီးနိုင်ငံများတွင်ကလေးကိုရိုက်နှက်ခွင့်မပြုလူဆန်းအားအရင်းမြစ်များပြုံးတီးသွားစီသည်ဟုယုံကြည်ပြီးကလေးသူငယ်များရိုက်နှက်ခြင်းနှင့်ပတ်သက်၍ဥပဒေစည်းကမ်းများတတ်မှတ်ပြဋ္ဌာန်းသားလျက်ရှိသည်ကလေးသူငယ်အခွင့်အရေးများဆိုင်ရာကမ္ဘာကုလသမဂ္ဂညီလာခံသဘောတူစာချုပ်အပိုက်နှင့်စာပိုက်နှင့်တွင်ကလေးသူငယ်အားပြည်ထောင်ခန့်မှုအမျိုးစုံမှကာကွယ်ပေးရန်စိတ်ချလောက်အောင်တင့်တော်မိစီမံလှုပ်ဆောင်ချက်များကိုပြုလုပ်ဆောင်ရွက်စီမီဟုပါရှိသည်မြမတယောက်တားမြောက်လာရင်အနေနဲ့အများအချိန်မဟုတ်တစ်ချိန်တော့အရိုက်ခံပုံမှာတည်ကြသည်မြမလူအဖွဲ့စီနှင့်ရိုက်ချင်းသည်ရာစုနှင့်များစွာယဉ်နှီးကျွမ်းဝင်ခဲ့ပြီးဖြစ်၏54တန်းအနက်90ရာခိုင်နှုန်းသောကြီးလက်ပြည်သူများအားကလေးကိုရိုက်နှက်အပြစ်မပေးပါနှင့်ဟုစီယုံပညာပေးရမည်ကိစ္စသည်အတော်မလွယ်သောကိစ္စဖြစ်သည်ဤနေရာတွင်လူတန်းစားအခြေခံလည်းပါသည်အလုသမားလေသမားလူတန်းစားများသည်စားဝတ်နေရေးအတွက်ရုန်းကန်လှုပ်ရှားနေကြသူများဖြစ်သည်ကလေးသူငယ်ပြုစုပြုထောင်ရေးဆိုင်ရာစိတ်ပညာသဘောတရားကိုသူတို့မသိစိတ်လဲမဝင်စားမိမိလည်းအရိုက်နှက်အခံကြည်ပြင်းလာရသလိုမိမိကလည်းမိမိသားသမီးများကိုအလိုမကျလျင်ရရကိုဆွဲ၍ရိုက်မိဒါသည်အဆမ်းမဟုတ်မျိုးရိုးစင်ဆက်ထိမ့်သိမ့်လာသောရိုးရာတစ်ခုမူ၏သာသဘောထားကြပါ၏ထို့ကြောင့်ထိုရာကိုအပြစ်ဟုယူဆလက်ခံတာရုံနဲ့မပြီးကလေးကိုမရိုက်တင်ကြောင်းသူတို့နားထဲသို့စိတ်ဝင်သွားစီရန်ပြုလုပ်နိုင်စွမ်းရှိမှဖြစ်မည်ကလေးကိုဘာကြောင့်ရိုက်တည်းပြစ်မှုကျူးလွန်ရေးရိုက်သည်ပြစ်မှုကျူးလွန်သည်ဟူသောဝေါ်ဟာရသည်ကလေးနှင့်ထိုက်တန်သောဝေါ်ဟာရမဟုတ်ကလေးဟူသည်မိတိအချိန်ကာလတွင်မြပြစ်မှုမကျူးလွန်မှာအမှားဖြင့်ပြုလုပ်မိခြင်းသာဖြစ်ပါလိမ့်မည်ကလေးကိုရာဇဝတ်သားဟုမြင်သောအမြင်သည်အလွန်အကြီးတန်သောအမြင်ဖြစ်သည်ခိုးသည်လိန်သည်သူတစ်ပါးဒုက္ခရောက်အောင်လုပ်သည်အဆိုပါကိစ္စသည်ကလေး၏အနာဂတ်ကိုထိခိုက်နိုင်သောစရိတ်တပုံပဲ့မှုမျိုးဖြစ်၍ဟန့်တားရမည်အပြစ်ပေးရမည်အပြစ်မပေးမီကလေးပါကြောင့်ဤသို့ဖြစ်ရသည်ဆိုသည်ကိုစဉ်းစားမိကြပါ၏တော့အမှန်ကိုပြောခွင့်မရသူသည်လိန်မည်မိမိအလွန်မြတ်သောပစ္စည်းလူတကာတွင်၌ရှိပြီးမိမိ၌မရှိလျင်လိုချင်လာမည်ထိုအခါယူမည်ဤမျှနှစ်ပင်ကလေးသည်ဇရိုက်တာပုံပဲ့သွားပြီလားပျက်စီးသွားပြီလားအကြီးကျယ်ဒေါသထွက်ပြီးထိုဒေါသအလုံးကိုကလေးပေါ်တွန်ချပစ်လိုက်ရတော်မည်လားအညှိုးထားပြီးရန်သူတစ်ဖွဲ့ရိုက်နှက်ခြင်းသည်မိတိအခြေအနေအချိန်ကာလမှာမျှမပြုလုပ်တင်ပါကလေးတူသူတစ်ပါးပစ္စည်းကိုယူမိချေပြီးဒါကိုသိတော့လူကြီးကအလွန်ရှက်သည်ဒါကြောင့်လူပုတ်လဲတွင်နင်ကတခိုးငါတို့အမျိုးမှာတခိုးမရှိဘူးဟုပြောပြီးဒေါသဟုသည်မကလေးပေါ်ပုံချကရိုက်သည်ကလေးသည်ခိုးရန်ယူရခြင်းမဟုတ်ကလေး၌မယူသားသောစိတ်ဆန္ဒတခုမှမရှိလိုချင်တတ်မှတ်၍ယူမိမှခြင်းသာဖြစ်သည်ဒါကမှကလေးနှင့်မတန်သောဝေါ်ဟာရဖြင့်ကလေးကိုပြစ်ပေါက်ဆုံးမှသည်သူတို့မဟုတ်၏တန်တန်ဆွဆွဲလိုက်တော့မှကလေးကသူ့ကိုယ်သူတခိုးဟုသိရှိသွားသည်ထိုစိတ်ပြတ်ထန်မှုသည်ကလေးအားအပြစ်ရှိခံစားမှုကိုဖြစ်ပေါ်လာစေသည်သူကိုယ်သူယုံကြည်မှုမရှိတော့ရှက်စိတ်တင်ငယ်စိတ်ဖြစ်ပေါ်လာတော့သည်လူကြီးတူဤတုံ့ပြန်မှုမာယွင်ခြင်းကြောင့်ဖြစ်ပေါ်လာသောကလေးဤစိတ်ခံစားမှုများသည်ကလေးဤအနာဂတ်အတွက်တခုမှမကောင်းပါအမြင့်သို့တက်မြင့်သူဤဒေကာအားလုံးကိုရရဆက်ဆက်ရိုက်ချိုးပစ်လိုက်ခြင်းသာဖြစ်သည်တွားတွားဆအွယ်ကလေးငယ်တူသည်တကောင်စင်းတစ်ခုဤကြီးကျယ်လေးနက်မှုများကိုမသိသူပတ်ဝန်းကျင်လလန်းမြည်ရာ၍၌ရ၍စုပ်ဖြဲဖြစ်လိုက်သည်က
၎င်းချင်းမိတ်တူတစ်ခုပြန်ပြုလုပ်မှု၏ခက်ခဲပုံကိုသိသောလူကြီးကဒေါသထွက်ကာထိုးရွယ်ကလေးငယ်ကိုရိုက်သည်အကယ်၍၎င်းစင်းရင်ဆိုင်ရွက်နေရာတွင်တည်စီနိုင်သောပစ္စည်းတစ်ခုခုဆိုပါကရိုက်ချင်ပြန်ရလိုက်မည်မဟုတ်ကလေးတည်ဆုံးသွားမည်နှစ်နှစ်အရွယ်ကလေးငယ်တို့သည်အယားယာမတိဘူးမလုပ်ဘူးဟုဘူးခံတတ်သည်ဤဒီမှာစန့်ကျင်ခြင်းမဟုတ်ရုပ်မာသောစိတ်လည်းမရှိဒါကိုမသိသောလူကြီးကသူ့ကိုအာခံတီတုထင်ပြီးရိုက်သည်၆နှစ်အရွယ်ကလေးငယ်တူသည်ကြောက်ကဘာတစ်ခုသို့ဥတီမောင်းနှင်တက်ပါ၏ဒါကိုမိဘများကသိရှိရန်လိုသည်တိမှတက်မှတ်ပေးနိုင်ပြီတချို့ကမူဒုတ်ကိုကင်ပြီးကြောက်ကဘာတဲ့သို့ဆက်ကုန်မောင်းချပေးလိုက်သောအဖေမျိုးလည်းရှိတတ်ပါ၏ကလေးငယ်တူသည်အသက်၈နှစ်အရွယ်ရောက်မှစိတ်နေစိတ်ထားနှင့်ကိုယ်ဤကိုယ်သွေးများနေသားကြရှိသည်၈နှစ်မပြည့်သေးသောကလေးငယ်တူကိုရိုက်နှက်အပြစ်ပေးခြင်းမျိုးလုံးဝမပြည့်လို့တင်ပါဤသို့ပြော၍ရှင်းနှင့်ပြည့်လင်တော့ရရွေရပြီဟုဆိုလိုခြင်းမဟုတ်ပါစိတ်ပညာရှင်များကရိုက်နှက်အပြစ်ပေးခြင်းကိုလက်မခံပါတို့ရာတွင်မြမတလေးကရိုက်နှက်ခြင်းကိုခုံမင်နေကြပြီဖြစ်၏ခမားတို့ကလေးတွေကိုမရိုက်ပါနဲ့လူစားအရင်မြစ်တွေအားလုံးပြုံးတိကုန်မယ်ဟုပြောလင်သူတို့ကဟားတိုက်ဟီမောကြပါလိမ့်မည်ရိုက်တာများစကားလုံးပြောเสียရလားဗျာခမားလည်းငငယ်တုန်းကအရိုက်ခံခဲ့ကြရမှာပါဟုပြောလာသူကပြန်ပြောလာမည်မျက်မှောက်ဖြစ်ရုပ်ပိုင်းစိတ်ပိုင်းကွန်ပျူတာတက်လာမှုများကိုသူတို့ကလက်မခံနိုင်ကြသေးပါရိုက်ချင်းကိုအသေးမွှားတစ်ခုခွေးသာယူသားစွာနားလည်ထားကြပါ၏ထိုအသေးမွှားလေး၏နောက်ဆက်တွဲစိတ်ပိုင်းဆိုင်ရာပြဿနာကိုသူတို့မသိရှိကြသေးပါထို့ကြောင့်သိရှိတာရန်ကျွန်တော်တို့၌တာဝန်ရှိနေပါသည်မင်းမှာအဖြစ်ရှိသလားရှိပါလေဆရာဒါဖြစ်ဘလို့ပြစ်ပေးရမလဲရိုက်ပါစတမတန်ကျောင်းသားတို့ကစီကံချိုးဖောက်မိတဲ့ပြေသူအားရိုက်ပါဟုတောင်းဆိုလာသည်ဆရာကရိုက်သည်ပတဝီမြင်းနှင့်သမုတ်ဆရာနှင့်တုတ်သည်မကင်းအလုံးသဘောကောင်းပါသည်ဟုသောဆရာသည်ပင်လည်းစီကံကိုအချိန်ချင်းချိုးဖောက်လာသောကျောင်းသားကိုအပြစ်ပေးရပင်ဒုတ်ကိုသုံးမိပေလိမ့်မည်အရေးမကြီးအရေးကြီးသည်ကဆရာကင်သောဒုတ်ဆရာကင်သောကျိန်သည်မေတ္တာဒုတ်မေတ္တာကျိန်ဖြစ်ရန်သာလိုသည်ထိုအခါခံရသူအဖို့အသားနာခြင်းနာမည်အသေးမနာမေတ္တာဖြင့်ဟန်တားခြင်းဟုနာလေသည်အနှုတ်လက္ခဏာဆိုင်သောစိတ်ဆန်ခိတ်စခန်းသားမှုမျိုးမဖြစ်ပေါ်နိုင်ငါအဖေကငါကိုမရိုက်ဘူးကွဒါဖြင့်မင်းကိုဘလို့ပြစ်ပြီလဲငါတိတ်ကစားခြင်းနဲ့ဗီဒီယိုဂိမ်းတပတ်တိတိမကစားရဘူးတဲ့မေတ္တာချိန်မှန်သည့်၍ရိုက်ခံရည်သည်ခံခြင်းသည်အခွင့်အရေးဖြတ်တောက်ခံရမှုကိုမကြိုက်ထိုအခါရိုက်ခြင်းသည်အလကားဖြစ်သွားတော်သည်ခလီကာဟန်တားခြင်းကအစွမ်းတော်ပါအပြစ်ပေးခြင်းသည်နောက်တစ်ကြိမ်ထပ်မံမပြုလုပ်ရန်ဟန်ထားခြင်းဖြစ်သည်ရိုက်မှအပြစ်ပေးခြင်းမဟုတ်အပြစ်ပေးခြင်းမျိုးစုံရှိပါ၏ဤနေရာတွင်ဘဝပိတုကာမကရင်ကို၏အပြစ်ပေးနည်းတစ်ခုကိုတင်ပြလိုက်ပါသည်ဆဲလင်ညင်းညင်းပပမယမနာဆဲတတ်သောကြောင်းသားဗာဆရာဂတ်အားမဆင်းရန်ပြောသည်မရအပြစ်မျိုးစုံပေးသည်လည်းမရနောက်ဆုံးမကရင်ကိုသည်ဗာဆရာဂတ်အားတော်တဲ့သူခေါ်သွားပြီကဲဒီနေရာမှာမင်းဆဲစမ်းမင်းတက်နိုင်လို့သာဆဲပြီးတော့ဟုပြောသည်ကျွန်တော်မဆဲတော့ပါဘူးဆရာဒီအပြင်ဆရာပြစ်ပေးခြင်းတို့ဟာပြေးပါဟေးမင်းကငါအပြစ်ပေးနေတာမဟုတ်ဘူးအခွင့်ရေးပေးနေတာမင်းမှရှိသမျှကိုအောင်ဆဲပြစ်စမ်းကဲဟောဒီမှာငါနိုင်ရယူတာအခု17နိုင်ထိုးပြီမင်း6နိုင်အထိဆောင်ရွက်နိုင်တယ်အဲ့ဒါဆိုရင်မိကြည့်နေတဲ့အထိဆဲဖို့လုံလောက်ပါသေးကိုအောင်နာဆဲပြီးတော့ဟုလူငယ်ပြည့်စုပြူထောင်ရင်ဆိုင်ရာဆိုဗီယက်ရုရှားပညာရှင်မကရင်ကိုဤထိုးပစ်ပေးမှုကြောင့်ဗာစကရတာမဟုတ်အခြားမည်သည့်ကျောင်းသူကျောင်းသားများမဆဲတော့ပါကလေးကိုရိုက်တင်မရိုက်တွင်ဆွေးနွေးကြရာတွင်စိတ်ပညာပေါမုခဒေါခင်အေဝင်းပြောခဲ့သောစကားတစ်ခုကိုကျွန်တော်အမှတ်ရသည်အချိန်ယူပြီးပြောဆိုပြီးစကားနှင့်ရိုက်ကြည့်ပါတဲ့ဘာကြောင့်ရိုက်ဒီကိုကလေးသိရန်တို့သည်အကြောင်းရင်းကိုသိရန်တို့သည်ဘုမတိဘာမတိအပြစ်ပေးခံရရန်ပြောခြင်းမျိုးသည်အပြစ်ပေးသူအားကလေးအားအချင်းမျိုးရောပါစေသည်ထင်မှားစီသည်ဘာကြောင့်ရိုက်သည်ဒီမှာကလေးသည်ဘာကြောင့်ပြစ်မိခံရသည်ဟုနားလည်ပြီးနောင်တွင်ရှောင်ကျဉ်နိုင်မည်အချို့မိဘကရိုက်ခြင်းအပြင်အခြားပြစ်ပေးနည်းများရှိသေးသည်ဟုမသိကြထို့ကြောင့်ရိုက်သည်ဒီအထိဖြည့်၍ချေ၍ရနိုင်သေးပါ၏တို့ရာတွင်ရုပ်ပိုင်းစိတ်ပိုင်းဆိုင်ရာအင်အားမိမိနှင့်မရှင်သာသောလူမမဲ့ကလေးတူပေါ်ဒေါသကိုတွန်ချပြီးအလွန်ကြုံရိုက်နှက်ခြင်းမျိုးအညှို့တကြီးရိုက်နှက်ခြင်းမျိုးကမူဆုံးမပြစ်ပင်ခြင်းမမီပဲနှိပ်စက်ခြင်းဖြစ်သွားနိုင်ပါသည်ထို့ကြောင့်ရိုက်နှက်အပြစ်ပေးခြင်းတွင်ထိုသဘောတရားလက္ခဏာအမူအရာများမပါဝင်ရန်အလွန်ရည်ကြီးပါသည်
တို့မှသာကလေးကအပြစ်ပေးသည်ဟုနားလည်မည်ချစ်၍အပြစ်ပေးသည်ဟုယုံကြည်မည်ထို့ပြင်မိဘနှင့်သားသမီးအကြားဆရာနှင့်ကျောင်းသားအကြားအပြန်အလှန်ချစ်ခင်လေးစားမှုအပြန်အလှန်နားလည်မှုများရှင်သန်ထွန်းကားနေပါလျင်ထို့ရိုက်နှက်ခြင်းသည်တစုံတရာပြဿနာမရှိနိုင်တော့ပါစီကံချိုးပေါက်ခြင်းကြောင့်အပြစ်ပေးရပါသည်ဟုဆိုပါလျင်စီကံလိုက်နာခြင်းကြောင့်ဆုလက်ပေးရမည်ဟုရောဆရာမိဘများကစဉ်းစားမိကြပါ၏တော့ကျွန်တော်သဘောပြောရလျင်အပြစ်ပေးခြင်းနှင့်ချီးမွမ်းခြင်းသည်အထူးပါအလင်းမောင်မြတ်တနေရန်တို့ပါသည်သို့မှသာပကြီကားတစ်ချက်သည်ကပလာမည်ဖြစ်၏ဆရာတူကကျောင်းသားအလုံး၏စိတ်ခံစားချက်ကိုသိရန်မလွယ်ဟုဆိုပါလျင်ခွင့်လွတ်နိုင်ပါသေးသည်မိဘကသားသမီးများ၏စိတ်ခံစားမှုကိုနားမလည်ခြင်းသည်ကလေးအရေးကိုစိတ်မဝင်စား၍သာဖြစ်သည်ကလေးအရေးကိုကိလျူရှုတာပြီးကိုလန်းကိုသွားနေသောမိဘများနှင့်ကင်းကြက်တိကျလွန်သောစီကံများဖြင့်ကလေးအားတုံ့နှောင်ထားသောမိဘများသည်စိတ်ပညာရှုထောင့်မှပြောရလျင်လိုလားအပ်သောမိဘများဖြစ်ကြသည်ထို့သူတို့သည်ကလေးကိုသူတို့စိတ်တိုင်းကြမဖြစ်သည့်ကာတိုင်းရိုက်ပြီးရိုက်ချင်းထက်သူတို့ကလေးပေါ်ထားရှိသောတဘောထားမှားယွင်းစီခြင်းကပို၍ဆိုပါ၏။နောက်ဆုံးမိဘပုံစံကမူကလေးအရေးကိုလေးထားပြီးကလေး၏စိတ်ခံစားမှုကိုအတိမတ်ပြုလက်ခံထားသောမိဘပုံစံဖြစ်သည်။ထို့မိသားစုအတွင်း၌ကလေးသည်နှွေးထွေးအေးချမ်းမှုရှိသည်အချိန်မရွေးမိမိခံစားချက်ကိုပွင့်လွင်းစွာဆွေးနွေးပိုင်ခွင့်ရှိသည်ထို့ကြောင့်လည်းထိုကလေးများအတွက်အနာဂတ်သည်လှပနေပါ၏။ဤကုန်းပြူဆိုရပါလင်မူစိတ်ကိုချိုးနှိမ်ခြင်းခံလိုက်ရခြင်းသည်နှုနယ်သောကလေးများအတွက်ခန္ဓာကိုယ်နာကျင်သွားသည့်ထက်ဒဏ်ရာအနာတရဖို့ရရစီပါသည်။စိတ်ဒဏ်ရာရရှိသွားသည့်ကလေးတို့၏အနာဂတ်သည်ဤတို့များလှမပလာနိုင်မှန်းမိဘနှင့်ဆရာဆရာမများသိထားပါသည်။သူဆိုပါလျင်ကလေးကိုရိုက်တင်မရိုက်တင်ပြဿနာသည်အတော်တန်ပြည့်လည်သွားပြီဟုကျွန်တော်ထင်ပါသည်ကလေး၏စိတ်ခံစားမှုကိုအတိမတ်မပြုဘဲမိမိလိုချင်သောပုံစံဝင်တိုင်းကလေးကိုအညိုတကြီးရိုက်နှက်အပြစ်ပေးခြင်းသည်သာကလေး၏အနာဂတ်ဖွံ့ဖြိုးမှုဟူသမျှကိုရိုက်ချိုးပစ်လိုက်ခြင်းဖြစ်သည်ဟုကျွန်တော်ယုံကြည်ပါသည် Family Magazine 2005ခုနှစ်နိုဝင်ဘာလ